တော့မလည်းမသိဘူးကောဘာလဲလိုင်းမတက်ပြီးဈေးရောက်မလည်းမရောက်တဲ့မပြောတဲ့မဆိုတဲ့လေအဲ့လိုအဲ့လိုတော့လိုင်းလည်းမသုံးတဲ့အဲ့ငုတ်တော့ငုတ်တော့မရဘူးနော်ရှိတာလေးနဲ့ပဲစီမီရောင်နေရတာပေါ့ဒါပါပဲအဲတေးအောင်လုတ်လေထမင်းနှစ်နှစ်ပဲဒါပဲအဲစီးတော့မှကြတော့ကျွန်တော်ထင်တယ်ကျွန်တော်သိမလို့ဗျာသူတို့ဘသူတို့ဟာဘာလိုင်းမော့သွားတာဒီချင်းနဲ့သွားတာဒါကြတော့ဘယ်သူနဲ့ဖြေရည်ရတဲ့ဘောမှာရှိအဲ့တော့ကျွန်တော်မလို့တဲ့ကကျွန်တော်တို့အဲ့နေငံရတာပါတော့အားနာလူလာငားနေရပါရှိကြည့်အောင်ရှိနေတယ်အဲ့တော့အစမပြေဘူးမရိုက်တာပဲကောင်းတယ်အားလည်းမနာကြနဲ့ရတယ်မရိုက်တာကောင်းတယ်ဒီတန်းတော့ဟိုပါပါပဲနေထူးနိုင်ဖြေဖြေပါတော့လာတော့သားလာတော့သားဆိုတော့လေလာတော့သားထုံးတယ်သူတို့ပြောခိုင်းတာပြောတာပေါ့တော်တော်စကလုံးနေနဲ့ဘွားကြတာမနော်သူအင်းဟိုတာမန်ပြောနေတာတဲ့တော့မတူတော့မတူပါတော့သူတို့ကတော့လာတော့စကားလို့ပြောတာပဲအဲ့ဒါသူပြောခိုင်းတာပြောလိုက်တာပဲဘောဘောဟိုစာပူကြက်လဲရတာပါရှိတာအကဲကတော့လောလောဟိုပေါ့ပုံမှန်ပြောနေဒီဒါတဲ့တော့မတူပါတော့နည်းနည်းလေးမကုန်းနေဟာဒီမနေနေပူရှိတာပေါ့နည်းအရှိရှိတာပေါ့သူမလုတ်တတ်တာမလုတ်တတ်တော့မလုတ်ဖြစ်တာအဲဘာတော့မလည်းမသိဘူးကောဘာလဲလိုင်းမတက်ပြီးဈေးရောက်မလည်းမရောက်တဲ့မပြောတဲ့မဆိုတဲ့လေအဲ့လိုတော့လိုင်းလည်းမသုံးတဲ့အဲငုတ်တော့ငုတ်တော့မပြောဘူးနော်ရှိတာလေးနဲ့ပဲစီမီရောင်နေရတာပေါ့ဒါပါပဲအဲတေးအောင်လုတ်လေထမင်းနှစ်နှစ်ပဲဒါပဲကျွန်တော်ကားအများကြီးတော့မရိုက်ဘူးအဲ့လိုတကားတကားပေါ့ဖိဖိချင်းတော့ရိုက်ကျွန်တော်မျိုးလုံးမသိမကောင်းဘူးတော့တော့ရင်လိုလေကားကြီးရိုက်လို့မကောင်းဘူးတော့တော့စင်ပြီးတို့လေးပဲနည်းနည်းပါးပါပေါ့နော်ဟောဖျားတရားလုပ်တယ်ပေါ့နော်ကိုကတက်ကြီးပြီဆိုတော့ဘာလို့တရားနာတယ်တရားထိုင်တယ်တော့ရုပ်ရှင်လေးကြီးကြည့်တယ်ဒါပါပဲပြိတော့ဟောရှိရကျွန်တော်မရိုက်ချင်တော့အေးစီးရွေးကြီးအချင်းမပြီးစီးရွေးကကျွန်တော်တို့ရေးလဲနှိမ့်တာကလွတ်လွတ်တော့မကောင်းအဲ့အချင်းလဲကြာတယ်ကနောက်လာကိုကြိုက်တဲ့ဇလန်းဆိုတော့တမျိုးပေါ့နော်ကျွန်တော်တို့ရဲ့အဓိကလုပ်ချင်တာရုပ်ရှင်ဆိုတာလုပ်ချင်တာဖြစ်တယ်အဲ့တော့လုပ်ချင်နေပြန်ကောင်းလာဖို့ပဲဆူတောင်းပါလေအားလုံးအဆင်ပြေဖို့ပဲဟိုတို့ကစီးရကြကျွန်တော်တို့ကအလုပ်လုပ်ရတာမကောင်းဘူးကသူတို့ကစီးတော့မှကြတော့ကျွန်တော်ထင်တယ်ကျွန်တော်သိမလို့ဘူးဗျာသူတို့ကသူတို့ဟာဘာလိုက်မော့သွားတာဒီချင်းနဲ့သွားတာဒါကြတော့ဘယ်သူနဲ့ဖြေရည်ရရတဲ့ဘုံမှာရှိအဲ့တော့ကျွန်တော်မလို့တဲ့ကကျွန်တော်တို့အနေငန်းရတာပေါ့နော်အမှုပညာကြီးဘောဘာတော့ညာတော့ဘောနော်ဆိုတော့အမြဲချင်တော့ရတယ်။နောက်တော့ကိုယ်လည်းသူတို့ကမလူတော့ဘူး။အားနာလူလာငားနေရပါရှိကြည့်အောင်ရှိနေတယ်။အဲ့တော့အစမပြေဘူးမရိုက်တာပဲကောင်းတယ်။အားလည်းမနာကြနဲ့။ရတယ်မရိုက်တာကောင်းတယ်။ဟိုကိုနေလူလို့ရတာသိအစမပြေဘူးကွာ။မလို့လေတော့ဘာလို့ဆိုတော့အနုပညာတံမိုးလည်းသူမလို့ကျွန်တော်ထင်တော့ဘသူနဲ့ရဲ့သူကြိုက်လို့ရတာအချိန်နေမှာရှိတယ်ဒါလည်းကားကြည့်နေတာဟောကြည့်ရတယ်ဒါပဲရှိရအောင်ဒီနေ့ရုံညာချင်းလေးပေါ့အဲ့တော့ဘသူရဲ့ဘသူနဲ့ရဲ့သူတို့ရဲ့အစဉ်ပြေသေးတယ်အဲ့ကြောင့်လည်းမင်းသမီးတွေအားကြီးပေါ်လာပါလေချက်ချင်းနဲ့ရမင်းသမီးတွေအားကြီးပေါ်လာကြအဲ့ဘသူတို့မကောင်းပြောတာကိုကျွန်တော်တို့မလို့တော့ဘူးလောက်တော့သူတို့ကအစီပြေတယ်ဆိုလည်းချကျွန်တော်ကတော့ကိုပိုင်ဟိုဒီတက်ကိုဟောပေါ့တန်အောင်နေနေဟောပေါ့ကျွန်တော်လုပ်ချင်အဲကျွန်တော်ရိုက်နေတယ်ဒီဘယုတ်ရှင်လောကကလည်းကျွန်တော်တို့ဘယ်လိုခိုင်းရမလဲဆိုတော့သိတယ်အဲ့လိုပေါ့ဟိုသူ respect ရှိကြမရှိကြသိတယ်ပြဿနာမရှိဘူးဒါသူတို့ခံတာပေါ့နော်ကိုပေါ်တော့သက်ရှိကြမရှိရင်သူတို့ကိစ္စကိုပါတဲ့အချိန်မှာကောင်းအောင်လို့ဒါမှအဲ့လိုအချိန်မရအောင်ဘယ်လိုပေါ့ဟိုသူတို့တမတ်တာတဲ့အချိန်မှာပဲနည်းနည်းလေးတီးပြီးတော့ကျွန်တော်မလုပ်ချင်ဘူးဟုတ်ပါပါမမြင်အောင်တော့ဘလို့ပဲသွားပါဘလို့ပဲသွားပြီးနောက်ဆုံးမျိုးလုံးမမြင်ရတဲ့အချိန်ကြီးရောက်တော့မှတက်နိုင်ဒါကျူကျူတော့အဆိုးဆုံးတွေ့တာဒါမျိုးလုံးမပြီးသွားရင်တော့ဘာလာအောင်လည်းမသိတော့ဒါအောင်မခဏကောပျက်စီးတော့မှာပဲဟမ်အကြာပြီးလို့တော်တော်ကိုပြစ်မတိုင်ခင်နေတာ
ဘယ်သူသူနဲ့ငငယ်တော့ကပဲဆုံးတာတော့ပဲသူကသူဟိုတိုင်းနေချတယ်မတွေ့ဖြစ်တော့ဘူးသူကတိုင်းချစီရဆိုတော့နော်ကိုနေကဟိုဒီဘက်ကကြိုက်တာနဲ့သူနဲ့သူကသူဟုတ်တယ်နင်းတယ်ကျော်ကိုနေကမင်းသားမှမဟုတ်ပဲသူကဘာလဲဆိုတော့သူရှူတင်မန်နေဂျာနောက်ခမင်းစက်တင်စီရနောက်ဘာလဲဟိုလိုကေးရှင်းလိုက်ကြည့်တယ်ဒါရိုက်တာလိုအဘာလဲမသိဘူးလူလည်းလိုက်ကြည့်တယ်နော်ခမင်းလည်းလိုက်ကြည့်တယ်ခမင်းကြိုင်လည်းလိုက်ပူတယ်ဘာသုံးနေသူ့လူကတော့သူ့ကြည့်ရတော့ပင်မနိုင်ဘူးကျွန်တော်မလုံးနိုင်ဘူးမနေ့မိုးနေ့တန်းစီပြီးတော့သူကတိရုပ်ဆောင်နဲ့အကုန်လုံးလိုက်ကြည့်တယ်ပြီးရင်အဲ့တိရုပ်ဆောင်ကအကုန်လုံးပြန်ပူသေးတာပြီးရင်အဲ့တိရုပ်ဆောင်နဲ့အကုန်လုံးခမင်းကြိုင်လိုက်ပူသေးတာနော်ဟာမင်းဟာကြီးကနည်းနည်းတရားတော့လွန်နေနော်မင်းဒီပိတ်လူခိုင်းပါလားမိုးတော့ဒီပိတ်လူခိုင်းတော့ဟောရေပူးတယ်စိတ်တိုင်းမကြလို့တယ်ဟာတော့လုံးနိုင်တာပဲกูไม่ลงไหนกูตัวตลอดเอาลงได้กองกูเลยดูเอาตลอดซูด่าแหละอืมโนซูโหเสพเฟรี่เปลี่ยนน่ะอะซะอะกုံไล่ปูด่ะเนาะตูอะกုံไล่ตีน่ะอ่ะโหตลอดเมียมาพีซีบ่บูดินบ่บ่ซาลีอ่ะซะกูชอบหลุดเลยเนาะบ่แล้วไม่ดีดีมินล่ะเออตัวเนี่ยคนไหนในก้าอ่ะย้ายดีล่ะตูบ่บาได้ค้านเลยเออตลอดๆๆเนี่ยก้าดิเนี่ยชอบตัวกูลุตั้วจูกูถิ่ตั้วจูดิตูทึ่งดูค้านเลยอ่ะซะเอ้อไอ้ตูโหคนไหนไปบีมเนี่ยมีนานละชูเตมานเจอร์ละทมิ้นปูได้กองละทมิ้นเจ็ดละมาเซตติ้งเสียละง่าเปียวอูลุเออตอยี้อะไรกองตอยี้อ่ะกองกูรออั้นๆฮ้อเลยไม่ตุยผู้ตู่ตู่โดหามกูก็ไม่ลงไหนกูเออตลอดรอบไปดีรอบไปแล้วดีรอบไปมาตัวกาเซตดาดีสินดากิซาลูจี้ตัวหัวบ่อะดาไปกาบกิซาดิอะน่ะนี่แหละป่าดาเว้ยตู่อ่ะถ้าตู่อ่ะตอๆๆซวยตรงหัวบ่งั้นกูกองเลยหัวนี่ละตกส่งลงขึ้นนี่อ่ะเนเน่ๆตู่มาอ่าสงสารซี่เนี่ยแหละกูอ่ะเย็มเย็มไม่ต้องสลิมไม่ต้องกูไม่ซ่าฮะบายังไม่ดีใจอ่ะเนี่ยตุบายอ่ะดิอภิไอ้ไอ้ซีซีลงดีเนาะตะบาแล้วกูประยุกต์สีดาบาแล้วไอ้คิดเนี่ยแหละลงอะไรแหละปี้ลงได้ดิพี่อมีกั่วดินลงได้ดิฮะตลอดสงสารซี่เนาะเออกูเนี่ยตะเป็นใส่ตุอ่ะจะไม่ตุจีกูเนี่ยอ๋อเนี่ยบาแล้วก็พี่อ่ะบลูเลยหลุมเนี่ยบาน้าบ่าวแล้วโหอ่าจะน้าลงไม่เอาด้วยจ้ะน้าเนี่ยกูก็ผิดตัวเลยเว้ยแจนนี่ผิดคนเลยအကင်မရာတခုပြည့်တယ်ကင်မရာဟိုဖြစ်ဘူးဆိုချက်ချင်းကင်မရာသွားငါးပြန်တော့ခါနောက်တော့ခါသေးရဟာဘလူကြီးလည်းမသိလို့ဒီကောင်ကတော့ခလေးကတည်းကចောင်းကကြိုသေးတယ်အဲဒီဂျာတီခလေးကចောင်းကကြိုသေးတယ်ခါကျဘလူလေးလည်းမသိတော့ကိုနေဒီအတူပြတခုပဲလုပ်တယ်ဘာလို့တက်ကားမြဲတဲ့ရေဝှို့လို့ထိုင်တယ်ဝှို့လို့ထိုင်ဒါကလို့တယ်သူသွားတယ်သူ့လို့သူ့လူကြီးမအပင်မမခံနိုင်ကိုလူရှိသွားတယ်ဒီချိုလည်းမသွားဘူးမသွားတွေ့နိုင်သူကတော့ဒီရေနံချောင်းနဲ့တစ်ခေါက်ပဲရောနောက်ခါမင်းကတော့လည်းမကွန်နမလိုက်တော့ဘူးဟာနေတော့ခီမမဘွယ်ရေတဲ့နေတော့ခီမမဘွယ်အဲ့ဒါသူအဲ့တော့တွားနေတာနော်တောက်ချောင်းဟာတွားလိုက်ပြန်လေရင်းနေကြောင်းမလေးမသိရင်ဟိုကပေါ့ရန်ကုန်နဲ့ဘကိုးတော့ကြာနေတယ်တွားနေဟာမပြေမန်းအပြေမပါလူကတော့ကျွန်တော်ကဒါကတော့ဒီကလေးတွေဟိုရိုက်တဲ့ဟာမှာကျွန်တော်ဝတ်ပါပြီးလိုက်တာပါပဲဒီတယောက်လောက်ကြီးတော့ဒါကတော့လောက်ကြီး heavy တော့ရှိပါဒီနေ့ဒီချိန်ဒီကျွန်တော်တို့အပိနေတာပြောမလားဟောပေါ့ကျွန်တော်တို့ဟောပေါ့လက်ခံနေတာကျေးဇူးများကြီးတင်ပါတယ်